မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာဟုတ်ကဲ့ကျွန်တော်ဒီတစ်ပတ်တင်ဆက်ပေးမှာကတော့အမေရိကန်တို့ရဲ့တန်း60တန်းဘယ်လီယေဒနာတိုက်နဲ့ဖြေရှင်းမရသေးတဲ့ပုံစံတွေအကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ page လေးကိုအစင်မပြတ်အားပေးနေတဲ့ပရိသတ်ကြီးကိုအထူးကျေးဇူးတင်ကြောင်းပြောလိုပါတယ်ကျွန်တော်ရဲ့ video လေးတွေကိုကြိုက်နှစ်သက်ခဲ့တယ်ဆိုရင်တော့ like and share လုပ်ပေးဖို့မမေ့ချပါနဲ့ခင်ဗျာ YouTube မှာအားပေးနေတဲ့မိတ်ဆွေတွေလည်းကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးပြီးအပတ်စဉ်စိတ်ဝင်စားဖွယ်ရာများကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ကြောင်းပြောကြရင်ကျွန်တော်ရဲ့အစီအစဉ်လေးကိုစတင်ခွင့်ပြုပါခင်ဗျာရေဒနာတိုက်မုတ်ဆိုးတွေကွန်ပျူတာသိပ္ပံပညာရှင်နဲ့ဝှက်ဆာပညာရှင်တို့ကအမေရိကန်ဒေါ်လာတန်ပေါင်းများစွာတန်ဖိုးရှိတဲ့အလွန်ထူးခြားတဲ့ရေဒနာတိုက်တစ်ခုရဲ့တည်နေရာကိုဖော်ထုတ်နိုင်မဲ့ဝှက်ဆာ၃ခုကိုအပြည့်ထုတ်နိုင်ရန်စူးစမ်းခဲ့ကြတာရာစုနှစ်နှစ်စုခန့်ကြာမြင့်ခဲ့ပါပြီ။အဲဒီဝှက်ဆာ၃ခုကိုအပြည့်ထုတ်နိုင်ရန်စူးစမ်းတဲ့အထက်မှာအမေရိကန်စစ်တပ်ပါပါဝင်ခဲ့သေးတယ်လို့တချို့သတင်းမီဒီယာတွေကဆိုကြပြန်ပါတယ်။ဒါပေမဲ့လည်းသူတို့ရဲ့စူးစမ်းအားထုတ်မှုကယခုအချိန်ထိတိုင်အရာမထင်နိုင်သေးပါဘူး။အဲဒီယေဒနာတိုက်တီနီယာကိုညွန်ပြတဲ့ဝှက်ဆာ၃ခုကိုတောမတ်ဂျေဘယ်လီရဲ့ယေဒနာတိုက်လို့အမည်ပေးထားပြီးတော့မှအဲဒီယေဒနာတိုက်ကြီးထဲမှာအလေးချိန်ပေါင်အားဖြင့်ထောင်နဲ့ချီတဲ့ရွှေတုံးငွေတုံးတွေနဲ့အဖိုးတန်လက်ဝတ်ယေဒနာများပါဝင်နေကြောင်းကာလာတန်ဖိုးအားဖြင့်အမေရိကန်ဒေါ်လာတန်60ထက်မနည်းအဖိုးတန်လိမ့်မယ်လို့လူအများကလည်းဆိုကြပြန်ပါတယ်ဗာဂျီးနီးယားပြည်နယ်အတွင်းကနေရာတစ်နေရာမှာအဲ့ဒီယေဒနာတိုက်ကိုရှိလိုက်မယ်လို့ယူဆထားကြပြီးနှစ်ရာပေါင်းများစွာကလေးကလူပေါင်းများစွာတို့ကရှာဖွေခဲ့ကြတော့လေယခုအချိန်ထိအဲ့ဒီယေဒနာတိုက်ရဲ့ဒီနေရာအတိအကျကိုဘယ်သူမှအပြည့်မထုတ်နိုင်ကြသေးပါဘူး19ရာစုနှစ်လူဆွန်သားတအူးဖြစ်တဲ့ဘယ်လီကယခုလက်ရှိနယူးမက္ကဆီကန်ပြည်နယ်နဲ့ကော်လိုရာဒိုပြည်နယ်နယ်ခြားနားမှာရှိတဲ့ယေဒနာတိုက်တစ်ခုကိုတွားရောက်ရှာဖွေခဲ့ပါတယ်ဘယ်လီဟာအဲ့ဒီယေဒနာတိုက်ကိုတူးဖော်ရင်သူရရှိလာတဲ့ယေဒနာတွေကိုသူ့ရဲ့ဇာတိမြေဗာဂျီးနီးယားပြည်နယ်ရဲ့နေရာတနေရာမှာအဲ့ဒီယေဒနာတွေကိုမြုပ်နှံထားခဲ့ပါတယ်။အဲ့ဒီနောက်မှာဘယ်လီဟာသူမြုပ်နှံခဲ့တဲ့နေရာအတိအကျကိုဖုံးကွယ်ထားရန်ဝှက်ဆာ၃ခုကိုဖန်တီးခဲ့ပါတယ်။အဲ့ဒီဝှက်ဆာ၃ခုကအလွန်အင်မတန်ခက်ခဲနက်နဲတာကြောင့်ယေဒနာတိုက်ရဲ့တည်နေရာကိုယခုအချိန်ထိဘယ်သူမှမဖော်ထုတ်နိုင်ချသေးတာပါ။ဘယ်လီယဝတ်စာရီဟာကိင်္ဂနန်စုတွေကိုအခြေခံထားတဲ့ဝတ်စာနီလမျိုးဖြစ်ပြီးကိင်္ဂနန်တလုံးချင်းစီမှာအင်္ဂလိပ်အခရာ Alphabet တလုံးချင်းစီကိုကိုးစားပြုတယ်လို့လူအများကယူဆထားကြပါတယ်။အဲဒီဝတ်စာကိင်္ဂနန်တွေကိုဖြည့်ရှင်းရမှာအဓိကတော့ချက်ခီးတစ်ခုလိုအပ်မှဖြစ်ပြီးတကယ်လို့အဲဒီကီးကိုသိရှိသွားတဲ့လူကဝတ်စာတစ်ပိုက်လုံးကိုလွယ်ကူစွာဖြည့်ရှင်းနိုင်လိမ့်မှာပါ။ဒါပေမဲ့လည်းအဓိကပြဿနာကတော့အဲ့ဒီတော့ချက်အခရာခီးကိုယခုအချိန်ထိဘယ်သူမှမဖော်ထုတ်နိုင်သေးတာပါပဲ။တောမတ်ဘယ်လီရဲ့ဝှက်ဆာကုတ်တွေကိုအဲ့ဒီခီးတွေမပါဘဲနဲ့စိတ်နဲ့ခံမှန်းဖော်ထုတ်ခဲ့ကြတာလူကလေးနှစ်ပေါင်း200ခန့်ကလေးကဖြစ်ပြီးအပျော်တန်းကစားသမားတွေ professional ဝှက်ဆာပညာရှင်တွေနဲ့ယေဒနာတိုက်မုတ်ဆိုးတွေများစွာပါဝင်ခဲ့ကြပါတယ်။သူတို့တွေဟာတော့ချက်ခီးအဖြစ်ဘယ်လီအသုံးပြုခဲ့လိမ့်မယ်လို့ယူဆရတဲ့စကားလုံးတွေကိုရှာဖွေရမှာအမေရိကန်ပြည်ထောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေမိုယိုးရိုးရဲ့အယူဝါဒရှေးစပီးရီးယားပြားစပ်မှာစကားလုံးတွေအထိရှာရှာဖွေဖွေကြံစထိုးထွင်းကအသုံးပြုခဲ့ကြတော့လေထိုးအရာတွေကတခုမှအလုံးမဖြစ်ခဲ့ပါဘူး။နောက်ဆုံးမှာတော့လူတိုင်းနီးပါးလက်လျှော့သွားပြီးအမတ်တမတ်ကံကောင်းခြင်းမျိုးနဲ့အဲ့ဒီတော့ချက်ခီးကိုရှာတွေးနိုင်တယ်လို့ယူဆပြီးဝင်ရောက်လာတဲ့လူတွေကလည်းကောက်ရိုးမိလိုပဲခဏတာစိတ်ဝင်စားခြင်းမျိုးသာတတ်နိုင်ခဲ့ကြပါတယ်။ဒါပေမဲ့လည်း19ရာစုနှောင်းပိုင်းလောက်မှာအမည်မသိအပျော်တန်းဝှက်ဆာပညာရှင်တဦးကဘယ်လီရဲ့ဝှက်ဆာ၃ပိုက်ထဲမှာဒုတိယမြောက်အပိုက်တော့ချက်ခီကိုရုတ်တရက်ရှာဖွေစဉ်းစားနိုင်ခဲ့ပါတယ်။အဲ့ဒီတော့ချက်စကလုံးကအမေရိကန်လွတ်လပ်ရေးနေ့ကြေညာစာတမ်းတစ်ခုမှစကလုံးဖြစ်ပါတယ်။အဲ့ဒီတော့ချက်ခီနဲ့ဖော်ထုတ်ရရှိခဲ့တဲ့ဘယ်လီရဲ့ဒုတိယဝှက်ဆာရဲ့အတိတ်ပဲကတော့ဘတ်ဖော့ကောက်စီနယ်မြေအတွင်းကနေ၄မိုင်ခန့်အကွာမှာရှိတဲ့လှိုင်ကောင်းတစ်ခုထဲမှာမြုပ်နှံခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့လည်းအဲ့လိုမြုံနှံခဲ့တဲ့ယေဒနာတွေဟာအ ਨੇ အကျင့်သာဖြစ်တယ်ဆိုပြီးဒုတိယဝှက်ဆာအပိုက်အဆုံးသတ်သွားပါတယ်။အဲ့ဒီနောက်ကံမကောင်းစွာပဲအဲ့ဒီအမည်မသိဝှက်ဆာပညာရှင်နဲ့တခြားဘသူတဦးတယောက်ကမှဘယ်လီယဝှက်ဆာအပိုက်1နဲ့3ကိုယခုအချိန်ထိထပ်မံဖော်ထုတ်နိုင်ခြင်းမရှိခဲ့သေးပါဘူး။
အဲ့ဒီဝက်ဆာရဲ့အဓိကတော့ချက်ခီးကိုသိရင်တာမန်ကလေးတယောက်တောင်မှအဲ့ဒီဝက်ဆာကိုဖော်ထုတ်နိုင်မှာဖြစ်ပါတယ်။ဒါပေမဲ့လည်းယနေ့အချိန်ထိအဲ့ဒီဝက်ဆာကိုမဖော်ထုတ်နိုင်သေးပေမဲ့ဂျေတနာတိုက်များကိုမြည်သူမှတွေးရှိနိုင်မှာမဟုတ်ဘူးလို့ဆိုလိုခြင်းတော့မဟုတ်ပါဘူး။ယနေ့ခေတ်ဤပညာတွေတိုးတက်ထွန်းကားလာတာနဲ့အလျောက်တတ္ထုရှာဖွေတဲ့ဆက်တွေတန်လိုက်လိုင်းတွေကိုတိုင်းတာတဲ့ကိရိယာတွေနဲ့တခြားခိမိကိရိယာတွေကိုကင်ဆောင်ထားတဲ့ယတနာတိုက်ရှာဖွေတဲ့မုတ်ဆိုးတွေဟာယနေ့အချိန်ထိဗာဂျီးနီးယားပြည်နယ်တစ်ချောင်းမှာခြေရာခံရှာဖွေနေလျက်ရှိနေပါသေးတယ်။တချို့ယတနာတိုက်မုတ်ဆိုးတွေကလည်းနံပိုင်းဆိုင်ရာအကူအညီတွေကိုရယူပြီးတဘာဝလုံးဖြစ်ရတွေကိုဟောကြားပေးနိုင်တဲ့ရှေ့ပြေဟောပုံကိုအကြားမြင်ဆိုင်ရာတွေကိုဟောပြောပေးနိုင်တဲ့ပုံကိုရဲ့အကူအညီကိုယူပြီးရှာဖွေလျက်ရှိပါတယ်။ဘလိုပဲဖြစ်ဖြစ်ဘယ်လီရဲ့ထူးခြားစမ်းကြယ်တဲ့ယေသနာတိုက်ဒီနေရာကယနေ့အချိန်ထိပျောက်ချင်းမလပျောက်ဆုံးနေစေပဲဖြစ်ပါတယ်။ဒါပေမဲ့လည်းတစုံတဦးပိုင်ဆိုင်တဲ့ပုဂ္ဂလိကနေရာ၌ဖြစ်စေမှုကယေသနာရှာဖွေသူများကတွေးရှိတဲ့ယေသနာတွေကိုသူတို့နဲ့သာအလုံးစုံသက်ဆိုင်စေရမည်ဆိုတဲ့ဗာဂျီးနီးယားပြည်နယ်ကဥပဒေများကလည်းယေသနာတိုက်မုတ်ဆိုးတွေအတွက်ခွန်အားဖြစ်တင်ပေးနေလျက်ရှိပါတယ်။အဲ့လားကြောင့်မလို့လေများစွာသောတိုက်သူသမားတွေဟာဗာဂျီးနီးယားပြည်နယ်ကနေအိမ်ချမ်းရာတွေအတွင်းမှာညာဘက်အမှောင်ကိုအကာအကွယ်ယူပြီးယေသနာတိုက်ရှိရဲလို့ယူဆရတဲ့မြေနေရာတွေကိုမြေကျွေးတွေတူးဆပြီးဖြစ်ကလက်ဆန်ဖြစ်တယ်လို့ထားပြမှုတွေရှိနေကြောင်းအိမ်ရှင်တွေကကြိုးကြပြန်ပါတယ်လူတယောက်ဟာဆိုရင်တင်းကြိုင်ဟောင်းတစ်ခုထဲမှာယေသနာတိုက်ရှိတယ်လို့ယူဆပြီးအုတ်ဂူတွေရုပ်အလောင်းတွေအောက်ကိုတူးဆမှုပြုလုပ်ရမှာရဲအဖွဲ့ကဖမ်းဆီးတဲ့အထိအဖြစ်ပြက်တွေများစွာရှိခဲ့ပါတယ်စတန်ယာနိုစကီလိုအမည်ရှိတဲ့လူတယောက်ကအဲ့ဒီဘယ်လီရဲ့ယေသနာတိုက်ကိုရှာဖွေဖို့အတွက်အချိန်9နှစ်ကျော်အတွင်းမှာဒိုင်နမိုက်တွေနဲ့ဘောက်လူစာယေသနာအားတွေကိုအမေရိကန်ဒေါ်လာ 9,000 နီးပါးကုန်ကျသုံးစွဲခဲ့ပါတယ်။လူတဦးအနေနဲ့၎င်းတို့ရဲ့ကိုပိုင်ဘဝမိသားစုမိတ်ဆွေတွေကိုစွန့်လွတ်ပြီးဘယ်လီရဲ့အဖိုးတန်ယေသနာတိုက်ကိုရှာဖွေရန်ထိုက်တန်တယ်လို့ထင်ရင်ဘယ်သူမှအပြေထုတ်နိုင်ခြင်းမရှိသေးတဲ့ဘယ်လီရဲ့ဝတ်စာတွေကကြိုဆိုလျက်ရှိနေပါတယ်။ယေသနာတိုက်တွေအကြောင်းဟာဥကောင်းတဲ့ရောက်လာတာနဲ့ထုတ်ပြင်အလွန်ခက်ခဲကြောင်းနဲ့စိတ်တဲ့အင်အားနည်းပါးသူတွေဖို့မွေးရီစေးပွားနဲ့လောင်ကစားကဲ့သို့ပင်စိတ်ကူးရင်အိမ်မက်တစ်ဖွဲရှိနေကြောင်းဘယ်လီယေသနာတိုက်လှုပ်ဝက်စမ်းကြယ်မှုတစ်ခုရဲ့တပိုင်းကြောင်းဖြစ်အမှန်စာအုပ်ရေးသားခဲ့တဲ့စာရေးဆရာပီတာဗီမီစတာကလည်းဆိုပါတယ်ထိုယေသနာတိုက်ဟာအမေရိကန်ဒေါ်လာတန်း60မြတ်တန်ဖိုးရှိတယ်ဆိုပေမဲ့လည်းတည့်ရကိုပိုင်အချိန်နဲ့ငွေကြေးတွေကိုလဲလှယ်ပေးအပ်လိုက်ရတဲ့အထိထိုက်တန်မှုရှိမရှိကိုတော့အရင်ဆုံးတွေးခေါ်ဆုံးဖြတ်ရမှာပါထို့အပြင်၎င်းယေသနာတိုက်ကဘီလီမြုပ်နှံခဲ့တဲ့နေရာမှာယခုအချိန်ထိရှိတယ်မရှိဘူးဆိုတာကိုဘယ်သူမှအတိအကျအာမခံနိုင်မှာတော့မဟုတ်ပါဘူးကျွန်တော်တို့လက်ထက်ရှိနေသည်မှာမြည်သူမှအပြေထုတ်နိုင်စွမ်းမရှိသေးတဲ့လှွက်စာနှစ်ဆောင်သာဖြစ်ကြောင်းကိုပြည်စုံ entertainment.com ကပရိသတ်ကြီးအတွက်ဘူးတုဒအနေနဲ့ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ